Now, who do you say that I am? The people you do a me, they know all ngago, but do not be omle. And in any me go ha, tomorrow the young chinsy guy in Dole, a ye tea. Yeshua, you are real, you are the same ones up. You are real, you are too, a blue tin JBB, ha, Koroaro, Patisansi, I own Halamati, woo, Koroaro, Yeshua, property, Lube, Yenimido, Lube, proper, the Baba, Timelo. You are real, you are blue, wet your door. Yeshua, Bama, same ones up. That means Yeshua creates same ones as a ballet's law. The burial, Tugu, Patulu, Pure Malay, so that. သူစိတ်ဝင်စားတယ်ဒီနေရာမှာကျွန်တော်ပါဝင်ငါကျင်လဲဆိုတော့အခန်းငယ် 而且,这么大,把我们拿进来的时候,今天,姑娘哈,那边讲表面声音吧,喏。耶稣啊,那也不读嘞,今天,哎呀,也集中起来。 Who Jesus is to me, and who Jesus is to you. 耶稣啊,对也不读嘞。耶稣啊,那也不读嘞。乌马苏马拉,像马丁姆没看哟。没耶。没来有些。 ตุบดุเลยโจมาเมเมเสียมาอั่วตูก็บดุเลยโลไม่ไล่เนี่ยเนาะเสียมาอะบลุผิดมั้ยสิตูหาจม้าอมโยดาคิมรนเดฮีอิสมายฮัสแบนด์โลเปียวมาเลยแล้วจม้าก็เลเลโลเมเมมาเลเลผิดๆทูพาผิดๆจม้าเมเมตูก็บดุเลยโลไม่ไล่ทูพาโลอะบลุผิดมั้ยสิฮีอิส my father จนอย่าง อภีเนี่ยแต่นี่จม้าก็อุ้มไม่ได้เลยเฮ้อุ้มไม่ได้เสียอับราฮัมอ่ะเค้าเนี่ยบดุเลยโหลไม่อุ้มไม่ได้อ่ะผิดเลยมั้ยอ่ะจนหนีโหลผิดเลยจําไม่จําเนี่ยรีเลทเสร็จตัวผมรีเลชั่นชิปต่อสัตว์ผมอ่ะไม่ดูเสียมาตัวไม่มีใครตรวจต่อเสียอับราฮัมอ่ะเค้ามึงเนี่ยผิดเลยだใบแม้อุ้มไม่ได้ตรวจต่อเสียหาตุ้มหนีผิดเลย ถ้าจม้าอุปมาပြောပြရေရှုဟာငါရဲ့ဘုသူလေဒါကိုကိုယ့်ရဲ့ ဆိုတော့ကျမကမင်းမင်းကိုမမေးဘူးအခုကမင်းမင်းကိုမေးနေရမှာမမေးရဲ့အတိတ်ကိုမေးရမှာဥမာကရင်နာမည်ဆိုနည်းနည်းပြောပြမယ်ကရင်နည်းကရင်လူမျိုးကနာမည်နာမည်မဲ့တယ်မင်းကလေးဆိုဖော်သွားပေါ့ဥမာဖော်သွားဆိုတာဗာလေဖော်ဆိုတာပန်းဝါဆိုတာအဖြူအဲ့တော့နာမည်အတိတ်ပဲဗာလေပန်းဖြူဆိုအခုလည်းအဲ့လိုပဲကျမမေးရဲ့ဟိုဆီယမ်မားကိုမေးရဲ့ဆီယမ်မားတို့တားကြီးနာမည်ဘွေပါဆိုကျမဟဲ့တော့ Sounds like ဘာနဲ့တူလဲဆိုတော့တခင်ပေါ့နော်ဘွေပါဆိုတာသူ့ကိုတခင်မာစတာပေါ့သူနည်းနည်းကြီးကြီးမာစတာဆိုပြီးတော့အဖေမင်းကသူ့ကိုကြီးကြီးမာစတာဖြစ်စေခြင်းနဲ့ထင်နေကြည့်ရတာเนาะအဲ့လိုမျိုးနဲ့မာစတာဘွေပါလို့နာမည်ပေးထားတယ်ဆိုတော့မိဘတွေကတော့နာမည်ပေးရင်တော့ရည်မှန်းချက်ကြီးကြီးနဲ့နာမည်ပေးကြတယ်ရည်ကြပြောမယ်ဟုတ်တချို့မိဘတွေကလည်းပေကျုလို့ရောဟန်လို့နာမည်အများကြီးပေးရဲ့ဒါသမီးလို့အဲ့လိ
nama fomu ye bi ye ta bi ye pi mu ne thong ne yau ne ye mya ye. So anyway, so chuma wa ne me ye adei be o me ba o. Yesu a tu ne me ye adei be ne adei be o ti la me la mo. Yesu so de pauku ne belaw yin ni le. Tu a nga ye bdu le. Tini ya me pyo ye ji la.
အရင်မကြည့်ဘူးလားယေရှုငါ့အတွက်ရေးကြည့်လားအရင်မကြည့်ဘူးလားတချို့လူတွေကတချို့လူတွေဘယ်လိုသဘောထားလဲဆိုဟာအရင်မကြည့်ပါဘူးရတယ်သူပြထားလိုက်ဒါပေမဲ့တချို့လူတွေကတချို့လူတွေကိုကြတော့တော်တော်အရေးထားတယ်ဟာမဖြစ်ဘူးမနဲ့စောင်းထားပြီးတော့တွေ့ရမယ်ဘာလို့လုတ်ပြအောင်မင်းအဲ့လိုအရေးထားတယ်တချို့လူတွေကိုကြတော့အရင်မကြည့်သလိုပြထားတယ်အဲ့လိုမျိုးတွေတွေ့ရတယ်ယေရှုရောမိတ်ဆွေဘယ်လိုထားသဘောထားလဲယေရှုကအရေးကြီးလားအရေးမကြီးဘူးလားယေရှုကငါရဲ့ဘသူလဲတချို့ကလူကြောက်ကြီးဟာမနေမဖြစ်ဘူးငါအမြင်သွားနှုတ်ဆက်ရမယ်ငါအမြင်သွားစကားပြောရမယ် तू ကငါမနေချင်ဖြစ်တယ် तू ကငါရဲ့ boss ဖြစ်တယ်အဲ့အဲ့လိုမျိုးပေါ့နော်ဆိုယေရှုကြတော့အရေးမကြီးဘူးဘုမဟုတ်ယေရှုကငါရဲ့ master ငါရဲ့ဘူပါဟုတ်လားကျွန်မတို့ခေါ်ရဘလို့ခေါ်လဲဒီမှာတော့အများစုကဇူမိသားစုရဲ့များတယ်ထင်တယ်နော်ဆိုဘူပါခေါ်ရကရင်ကကစားလို့ခေါ်ရကချင်ရကရိုက်ကစံလို့ခေါ်ရတယ်။ကျွန်မအဲ့လောက်တော့သိတယ်။ဆိုတော့အသခင်သခင်လို့ခေါ်ကြတယ်။ယေရှုကတော့သခင်လို့တော့ခေါ်ကြတယ်။ဒါပေမဲ့ကျွန်မတို့ကသခင်လို့လေးစားယူတည်တမှုပြုလား။ဒါပေမဲ့တချို့ကလည်းဘယ်လိုပြောသခင်ဆိုတဲ့အခါယေရှုကအကောင်းဆုံးမိတ်ဆွေမိတ်ဆွေဆိုရင်တည်တိုင်းမင်းလား။ဒါမှမဟုတ်ယေရှုကငါ့ရဲ့အဖဖြစ်တယ်။ဒါဆိုငါ့ရဲ့အဖဆိုငါ့ကိုသားလို့သဘောထားလား။ Who Jesus is to you? ယေရှုကတည်ရဲ့ဘသူလဲဆိုရင်မိခွန်ကအရေးကြီးတယ်။ဒါနဲ့တန်းကမစကြည့်ရတာပေကျူးခုနပြောသလိုပေကျူးကကောက်ဖြေလိုက်ပေကျူးကဖြေလိုက်တဲ့ခါကျမှတ်သွားတယ်။တော့ဘယ်လိုဖြေလဲဆိုတော့ကိုရိုဟာနဲ့အသက်ရှင်တဲ့ဘုရားသခင်ရဲ့တားတော်ခရစ်တော်ဆိုတဲ့အသက်ရှင်တဲ့ဘုရားသခင်ရဲ့တားတော်ဖြစ်တယ်။ယေရှုဟာလူလောကမှာ33နှစ်လူသားအနေနဲ့အသက်ရှင်နေတဲ့အချိန်မှာသူဟာဘုရားသားဖြစ်ခြင်းကို hiding အထင်းမှာခရစ်တော်ဆိုတော့အထင်းမှာ hiding ဖြစ်တယ်။အလုံးမလုံးသေးဘူး။ဒါပေမဲ့အဲ့ဒါကိုဘသူကမြင်သွားလဲဆိုတော့ပေတူကမြင်သွားတယ်။ပေတူကကိုလိုဟာအသက်ရှင်နေဘုရားရဲ့ခရစ်တော်ဆိုတဲ့အသက်ရှင်နေဘုရားရဲ့သားလေးလေ။ဟုတ်တယ်သူတေကြီးရဲ့နေရှင်ပြန်ထမ်းရောက်ပြီးကောင်းကင်ဘုံတက်ကြွပြီးပြန်ဆင်းလာတဲ့အချိန်မှာသူကခရစ်တော်ဆိုတဲ့ဘိတ်ဘိတ်ကိုရောက်တော့မှပြန်ဆင်းလာတော့မှဖြစ်တယ်။အဲ့လိုဘုရားသားအနေနဲ့ကျွန်တော်တို့အထင်းမှနဝိနေနဲ့အသက်ရှင်ပြီးတော့မှဖြစ်တယ်။ဒါပေမဲ့အဲ့ဒါအချိန်မရောက်သေးဘူးတိုင်းနဲ့ပေတူကမြင်သွားတယ်။ယေရှုဘသူလဲဆိုတာမြင်သွားတယ်။အဲ့လိုမြင်သွားတဲ့အခါမှာယေရှုကသူ့ကိုကောက်ပြောတယ်။ပေကျူးရေတဲ့ရှိမုံပါယောနာသင်ဒီမင်္ဂလာရှိရဲ့ You are blessed ။မိရှေတို့ယေရှုခရစ်ဘယ်သူလဲလို့မြင်တတ်ပြီဆိုရင်လေအဲ့ဒါကောင်းကြီးပဲ။ကျွန်မအသက်တာမှာလည်းဘာမှမရှိဘူးတကယ်ပဲဘာမှမရှိရဲ့ဘဝအသက်တာရဲ့လေကြီးပြင်းလာတာမြန်မာပြည်မှာဝယ်လို့ရတာပေါ့နော်။နောက်တစ်ခါကျန်းစာကြောင်းတော်တက်လိုက်တော့လေကျန်းစာကြောင်းဘွဲလောက်တော့ရတာပေါ့။လောကဘွဲတစ်ခုကျန်းစာကြောင်းဘွဲတစ်ခုဒီလောက်ပဲရှိပါတယ်ဘာမှတခြားကြွားစရာမရှိဘူးထွေထူးဒါမင်းကျမတက်တာမှာယေရှုဟာယေရှုခရစ်ဟာဘသူလဲငါရဲ့ဘသူလဲလို့တွေးလိုက်တဲ့နေ့ကနေစပြီးဒီနေ့အထိပဲကောင်းကြီးဖြစ်သွားတာအဲ့ဒီကောင်းကြီးကိုသူများအောင်လည်းပြန်ဝင်ငှားလို့ရတယ်ကောင်းကြီးဆိုလို့လောကစည်းစိမ်ချမ်းသာတွေကိုမမြင်ပါနဲ့အဲ့ဒါအစဉ်ပြေခြင်းပါအစဉ်ပြေခြင်းနဲ့ကောင်းကြီးနဲ့မတူဒီနေ့လူတွေကအဲ့လိုမျိုးလောကီစည်းစိမ်ချမ်းသာတွေခံစားရပြီဆိုရင်အာအဲ့ဒါကောင်းကြီးလို့ထင်တယ်ဒါကကောင်းကြီးတဲ့ရတစ်ခုဖြစ်မှာပါတစ်ခုပေါ့နော်တကယ်ကောင်းကြီးမင်္ဂလာဆိုတာယေရှုဘသူလဲဆိုမြင်သွားရတဲ့ခါမှာအသက်တာမှာတကယ်ပဲကောင်းကြီးမင်္ဂလာဖြစ်တယ်ဖျားပေးတဲ့အရာအရာဖျားပေးတဲ့ဆုကျေးဇူးဖျားသခင်အတုံးပြုမှုမှစသူ့နဲ့ယဉ်ပြီးတဲ့တာရင်ယဉ်ပြီးကျွမ်းဝင်ခြင်းသူ့ကိုတာရင်မြင်တွေ့ခြင်းစတဲ့ကောင်းကြီးမင်္ဂလာမျိုးမျိုးဖြစ်လာပြီးအဲ့ကောင်းကြီးမင်္ဂလာသူတပားစီကိုပြန်လဲစီးဆင်းစရာဖြစ်လာစေတယ်အာမင်အဲ့ပြီးတော့မှသူကယေရှုကပြောတယ်သင်ကတော့ blessing ပဲတဲ့နော်ဒီ blessing ကိုရှာရအောင်ယေရှုဘသူလဲဆိုတာငါတိသွားခြင်းဟာငါဘဝရဲ့ကောင်းကြီးပဲဆိုတာအဲ့ကောင်းကြီးကိုပဲရှာရအောင်ဒီမှာတော့ဆက်ပြောရဲနော်ဘယ်လိုဆက်ပြောလဲဆိုတော့အေးရဲတခုလို့ရှိရဲပြတူရဲအဲ့ဒီမင်းဖွင့်ပြချက်ဒီနေ့အမြင့်ပြောရဲဖွင့်ပြချက်ခေါ်ရဲယေရှုဘသူလဲဆိုရဲမြင်သွားတဲ့ဖွင့်ပြချက်အလင်းပေါ့အဲ့ဒါအင်္ဂလိပ်လိုခေါ်ရဲ Revelation of Jesus လို့ခေါ်ရဲအဲ့ဒါကိုရဲယေရှုအပြောရဲမင်းတို့လေးရဲအသွေးအသားဖွင့်ပြတာမဟုတ်ဘူးရဲ Blood flesh and blood has not revealed it to youflesh and blood သွေးသားကသင်ကိုဖွင့်ပြတာမဟုတ်ဘူးကဲ။အဲ့နဲ့ဘယ်သူကဖွင့်ပြလဲဆိုတော့ကောင်းကင်ဘုံမှာရှိတဲ့ငါခမီးတော်ကသင်ကိုဖွင့်ပြတာတဲ့။ဒါကြောင့်ဒီနေ့မှာမိတ်ဆွေစိတ်ဝင်စားလဲဆိုရင်ယေရှုဘသူလဲငါရဲ့ဘသူလဲဆိုတာစိတ်ဝင်စားရင်လေကောင်းကင်ဘုံအဖအဖွင့်ပြမယ်။
တချို့နေရာမသိချင်သေးဘူးတချို့ရဲ့စိတ်ငုံဝင်စားသေးဘူးအဲ့ဒါစိတ်ငယ်ယေရှုငါတီးပိတာကဲ့တင်ရှင်ပြီးပြီဒါနဲ့ရထားလိုက်တာတိစရာတွေအများကြီးရှိတယ်ပြောလို့မကုန်အရင်တော့ကျွန်မတမန်တော်ဝိတုဖတ်ရင်လေတမန်တော်တွေကရောက်တဲ့အရမှာယေရှုခရစ်တော်အကြောင်းဟောတယ်ကျွန်မစဉ်းစားသူတို့ဘာအကြောင်းယေရှုဘာအကြောင်းနေများဟောလဲ ယေရှုကဘယ်လိုမျိုးမှမဝင်ဘူးတပည့်တော်ဆင်းရဲနဲ့ကြီးလာတယ်တာသနာလုပ်ငန်းလုပ်တယ်ပြီးတော့မှကားတိုင်းမှာတက်ပြီးသေးတယ်ဒီကြီးမှထမ်းရတဲ့ကောင်းရင်တက်သွားတယ်ဒါပဲလေဘာလို့မယေရှုအကြောင်းဟောလဲကျွန်မနားမလဲကျွန်မဖတ်တော့အရင်ကကျွန်မဖတ်တော့နားမလဲအိုးအခုတော့သိသွားပြီယေရှုအကြောင်းပြောစရာလေအများကြီးပဲဒီကျမ်းစာအုပ်တော့အောင်လုံးရတယ်ယေရှုခရစ်ကိုပုံဆောင်လို့ရေးထားတာတဲ့ပုံဆောင်ချက်တွ
င်ရတယ်ကျွန်မအိန္ဒိယနဲ့ဖိုလစ်မှာတော့ဟိုဂျေဆုတော့ပဲသူကနှစ်နာရီဝဲမောင်းနေဆိုတော့နော်အဲ့မှာသွားကြည့်ရသွားကြည့်တော့နော်ဤသင်္ဘောဆိုတာဘာကိုပုံဆောင်လဲပြန်နော်ဤသင်္ဘောကလေယေရှုခရစ်ကိုပုံဆောင်တယ်သင်္ဘောရဲ့ရင်မောခြင်းဒဏ်ကိုခံတယ်သင်္ဘောထဲမှာဝင်နေတာလုံခြုံတယ်တလုံးကလုံးရင်မောပစ္စည်းတွေမိသားစု၈ယောက်သင်္ဘောထဲမှာဝင်နေလုံခြုံတယ်သင်္ဘောစောင့်ခြင်းဆိုတာနော်ဤရဲ့ idea မဟုတ်ဖခင်ရဲ့စကားတော့ဖခင်ရဲ့စကားတော်ထဲမှာခိုလုံဝင်သွားတဲ့လူကလုံခြုံတယ်တလုံးကလုံးပစ္စည်းပစ္စည်းလုံခြုံတယ်အဲ့တော့ယေရှုခရစ်ဆိုတာဖခင်သခင်စေလွတ်တာအဲ့ဒီယေရှုခရစ်ကိုကိုးစားခိုလုံတတ်တယ်ဆိုရင်လုံခြုံတယ်ယေရှုခရစ်ကနော်ရင်သင်္ဘောကယေရှုခရစ်ပဲအဲ့ဒီရင်နွမ်းမိုးခြင်းဒဏ်ကိုသင်္ဘောပဲခံတယ်သင်္ဘောတွေကလူလွတ်တယ်စီရင်ခြင်းဒဏ်ကိုတစ်တိုင်မှာယေရှုခရစ်ခံတယ်ယေရှုခရစ်ထဲမှာခိုလုံတဲ့လူကစီရင်ခြင်းနဲ့လွတ်တယ်ဒီလိုမျိုးပုံဆောင်ချက်တွေအလုံးကြည့်ရှိရယောသယောသအကြောင်းပြောရင်ယောသလည်းခရစ်တော်ပုံဆောင်တယ်ညီကိုလေးကရောင်းစားတယ်နောက်ဆုံးကျတော့သူပါဖြစ်လဲချီးမြှောက်ခံရတယ်ပြောလို့မကုန်နိုင်တဲ့ယေရှုဘာတူလဲယေရှုကယောဟန်3မှာပြောတယ် top 1တော့ယေရှုက top 1အလုံးစုံတို့ရဲ့အထွတ်ဖြစ်တယ်အဲနောက်ယောဟန်8မှာရေးထားတယ်ယေရှုကငါအထက်သားတယ်တင်းတို့ကအောက်သားတယ်ငါအထက်သားတယ်တင်းတို့ကလောကီသားတယ်အထက်သားဆိုလို့အညာလာတာမဟုတ်ဘူးနော်ဆိုယေရှုဆိုတာဘာတူလဲအများကြီးရှိတယ်။မြင်စရာအများကြီးရှိတယ်။စိတ်ဝင်စားလား။စိတ်ဝင်စားရင်တော့ဖခင်ဖွင့်ပြမယ်။အာမင်။ယေရှုကကိုလိုသဲမှာရေးထားတယ်။ကိုလိုသဲတိမှာရေးတာအလုံးစုံလို့ဖန်ဆင်းတာတဲ့။ဟော။ဖန်ဆင်းရှင်နော်။သူကဖန်ဆင်းရှင်ဖြစ်တယ်။အဲ့ဒါမြင်လာဖို့ရှိတယ်။ယေရှုကဘာပြောချင်သလဲဆိုရင်ယေရှုကိုသိရင်လေယေရှုဘာတူလဲဆိုတာသိရင်လေသင်ဘာတူလဲဆိုတာသိIf you know who he is, then you will know who you are. Yeshu bdu le so ti ye, nga bdu le so ti ye. Loss ma phit. Aku wa pyao. Aku wa nga ko nga ban ban naw ma ti do. Tu mya ye nga au chi myaw ye nga le hout de lo lo be. Tu mya ye nga au ma chi myaw do yin aw nga le ba ma ma hout do de lo be khan sa ni ya de. Ta kha de le nga lu ya win le khan sa ya lai. Ta kha de le nga lu ya ma win naw u khan sa ya lai ne.up and down ဖြစ်နေတာဘာလို့လဲဆိုတော့တရားလူနဲ့ပဲအသက်ရှင်နေဖျားဘသူဖြစ်တယ်ဆိုရဲအပေါ်မှာသမရှင်တတ်သေးဘူးကျွန်မအရင်ကအဲ့လိုခံစားရတယ်စေကူပေါ်မှာကြောင်းတတ်တယ်ဖျားကြီးစုတော့ကြောင်းတတ်တဲ့တော့ခါကျတော့ကျန်ကကြောင်းပေါ့နော်အဲ့တော့စေကူပေါ်ရဲ့နေရာအာသူတို့ကကြည့်လိုက်လူဝင်ကြည့်လိုက် Where are you from ဆို from Myanmar Myanmar ဆိုသူတို့ကကျွန်မကို Myanmar တယောက်နေနေပဲကြည့်တယ်အဲ့တော့ကျွန်မလည်းသူတို့ဘယ်လိုလဲကြည့်နေဆိုဟာသူတို့ကစင်ကာပူရင်းနေဆိုအဲ့မှာ target ဖြစ်သွားတယ် language english လိုကလည်းအဲ့တော့1998ဆိုတော့เนาะကြာခဲ့ပြီဆိုတော့ language ကလည်းကိုကသူတို့လောက်ပြီပြောတတ်မလဲသိရင်မလားပြောနေကြမှာမဟုတ်တာအနေအထိုင်သွားလာသူတို့ကအရင်တခါ charisma ဖြစ်ပြီးတော့အရာရာခတ်သိမ်းမှမြင်နေဆိုတော့ကျွန်မကကျေးဇူးတော်ကြောင့်ဖျားသခင်လှုပ်ပြီးလို့နော်ပို့ပြီးလို့အဲ့နဲ့ကျွန်မလည်းရောက်သွားတာဆိုတော့တိတ်တော့သွားချင်တာမဟုတ်ဘူးတကယ်တော့လေဆိုကျွန်မလည်းစိတ်ညစ်နေကိုကိုကိုဘာမှမသိတော့ဖြစ်သွားတယ်မြန်မာပြည်မှာတော့အမေဆီယာမာဆိုတော့ဟုတ်ပြီတင်တော့အာငါဆီယာမာဘူရောက်တော့တကကြောင်းသားကလည်းဖြစ်ပြန်နောက်တစ်ခါကျတော့သူတို့ကလည်းကိုကိုဆက်ဆံလို့ရှိရင်လေမြန်မာတယောက်နေလည်းဆက်ဆံနေတိလားမြန်မာဆိုရင်တို့အချီတွေအပြောတွေအကုန်လုံးပြောင်းသွားတာဗမာလည်းမသိဘူးကျွန်မပြောငါလည်းလူနေတာလည်းမဟုတ်ဘူးဘောနော်ဆိုတော့ထားလိုက်တော့အဲ့ဒီမှာစပြီးမှဘုရားသခင်ကညီလာတယ်ညင်ဘသူလဲတဲ့သင်ဘသူလဲ Who you are Who are you ဆိုတော့မှကျွန်မကဖခင်ကိုအဖြေပေးလိုက်တယ်ကိုတော့တမီးကဖခင်သားဆိုရပြီ
So, Jama level lost picket, Jama ID, Bono, Jama pitching, Jump Dwaki, not by many people. I love you, Lord. They are Jama doing that today. You should do less about tea, not but do less about tea. You should do ten or ten winning ten, my mean, right? The gummy at the Yambo, no. Chance I should be the Yambo. Winning ten, my Yeshu and my ten in the barane. Naha tobe, Yeshu yet tobe, Yeshu now like tobe, she or Yeshu and I at the kins around, winning ten, my mean, why? Naya be, now I obtain do, Naya me ba. Winning ten, my mean, why? Naha tuta. ตุตตาตมิเต็งลงชนาเวอภิชิเดสุเรอภิลงเห็นไล่ฮะกุกุกุญญวาสิเรงาบะดูเลงาพะยาตาหุบบาเรจมัยอเปญหนูก็รอญมะไนงันตาบ่ตะเมจมัยอตวินหนูอ่ะอะเมซงน้อพะยาเยไนงันน้อตาลิพะยาตาลิอะเมซงน้อยิปโรเฮเมยตาลิ I am Hebrew hate because Jesus is Hebrew hate. Jesus is high priest, look. So we are high priest. ฉันมาเนี่ยจ้างๆเนเน่ตินเนี่ยป่ะเนาะอภิเมียชิ้นส่วนยิตาตมิยาชิ้นบ่อภิเมียชิ้นมาสู้บลูลูกตาตมิยาเยไข่ขึ้นมั้ยล่ะอภิเมียกระชิ้นสู้ตาตมิยากระชิ้นบ่งาอภิบาเลยเมยว่ามากาวนี่อภางาอภิอ่ะบาเลยบิยหังงาบิยตาเว อะหลุเปียวหลุละหมาริถองปรอตะคาเรโหอกองซ้ายยินเนโหเอ่อမျိုးလုံးနေဖို့ပြောတာမဟုတ်ဘူးပြင်းစရာဆိုးစံတဲ့အမျိုးဆိုးစံတဲ့လို့ပြောလို့လေလူတစ်ခေါက်လိုက်ပြီးအုံချုံနေဖို့ပြောတာမဟုတ်ကို့အထဲမှာရှိတဲ့အမှောင်ကိုဆိုးစံနိုင်ရမယ်တီလိုမျိုးပြောတာငါအဖေကဘာတူလဲမင်းငါအဖေကရစ်ပရောဟိတ်မင်းဖြစ်တယ်ရစ်ပရောဟိတ်မင်းဆိုရင်ငါရစ်ပရောဟိတ်ဘောဟော ยิบรอฮีมเนี่ยไอ้หลูမျိုးตั้วล่ะนี่บ่เจอล่ะบ่ฮู้ไอ้อ่ะจังแค่บีไอ้คิดก็ยิบรอฮีสุดแล้วอดีตเปียบาเลยสุพญาทิขินเนี่ยหลูจ้ามาเสิดเสร็จไปล่ะเสร็จไปอ่ะไอ้อย่างยิบรอฮีหลูขอเลยทีนี้จม้าว่ายิบรอฮีเนี่ยล่ะนี่หลูนี่เนี่ยพญาเนี่ยตุ้ยตั้วบาสิสุบีเมิดเสร็จไปล่ะปองกูไปล่ะแล้นปะไปล่ะถ้าเป็นชื่อแต่เจ้ามึง Yeshu ဘုရားရွာရဲလူတွေတချို့ဘုရားနောက်မလိုက်နဲ့ဘုရားစိတ်ဝင်စားတဲ့လူတွေဘာပြောပြောယေရှုလည်းစိတ်ဝင်စားတယ်ဒါပေမဲ့တပည့်တော်တွေဖြည့်တာကိုအရင်စိတ်ဝင်စားတယ်ဒါကြောင့်မိတ်ဆွေနဲ့ကျွန်ုပ်ရဲ့အဖြေကိုဘုရားစိတ်ဝင်စားတယ်သိချင်ရဲ့ဘယ်သူဖွင့်ပြမလဲဘယ်သူမဖွင့်ပြဘူးလဲအဲ့ဒါအရေးကြီးတယ်ဒါကြောင့်အခုခရစ်ရဲ့စက်ခွန်မှာလိုင်းမလိုင်းရှိတယ်ဘယ်လိုလိုင်းမလိုင်းလ
င်းနဲ့ဆက်ခွန်မှာအဖေနှစ်ယောက်ရှိတယ်။အဖေတယောက်ကဘာလို့လဲဆိုရင်ရှီမုံရဲ့အဖေယောနာနော်ရှီမုံဘာယောနာဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်ရှီယောနာ ਈ ပါရှီမုံလို့အဓိပ္ပာယ်ရတယ်။အဲ့ဒါကိုရှီမုံဘာယောနာလို့ခေါ်တယ်။ဆိုတော့ရှီမုံမှာရှီမုံပေတူးရဲ့အဖေကဘာလို့လဲဆိုရင်တယောက်ကယောနာနောက်တယောက်ကဘာလို့လဲဆိုရင်ကောင်းကင်ဘုံအဖကျမတို့မနေ့ကနေ့ရက်နော် Friday Saturday မှာဒီမှာရှိနေတဲ့အချိန်ကာလမှာကျမတို့ Bible study လုပ်တယ်ကျမပြောပြတယ်လူဟာနှမျိုးရှိတယ်အပြင်လူနဲ့အတွင်းလူရှိတယ်လူတယောက်ထဲမှာအပြင်လူ Ultimate အပြင်လူရှိတယ်အပြင်လူကတော့တခြင်းဖြစ်ဖြစ်မယ်ချင်းဖြစ်ဖြစ်မယ်တရုတ်ဖြစ်ဖြစ်မယ်အင်္ဂလိပ်ဖြစ်ဖြစ်မယ် African ဖြစ်ဖြစ်မယ် It doesn't matter အဲ့ဒါကကိစ္စမရှိဘူးဒါအပြင်လူကတော့ယာယီတဲလို့ခေါ်တယ်အိမ်ပေါ့နော်ဆိုတော့အပြင်လူမှာအဖေရှိတယ်။ကျွန်မလည်းကျွန်မအဖေရှိတယ်။မိတ်ဆွေတို့လည်းကိုယ်တိုင်ကိုယ်ပိုင်အဖေရှိကြတယ်။အဲ့ဒါသွေးသားလိုင်းပဲ။အဲ့တော့ဒီအပြင်လူဟာဝမ်းနည်းစရာပဲ။ဒီအပြင်လူကိုစန်းစာဘယ်လိုမှတ်တမ်းတင်လဲဆိုတော့မြေကြီးနဲ့လှုပ်ထားတဲ့ယာယီတဲမြေအိမ်နဲ့ခဏလေးနဲ့အဲ့တော့နောက်လူရပါလို့ဆိုအတွင်းလူအပြင်လူရှိရင်အတွင်းလူရှိရင်အတွင်းလူဆိုရင် inner man inner man ကဘာတူလဲဆိုဝိညာဉ်ဝိညာဉ်ရဲ့မွေးဖွားကျမတို့ဝိညာဉ်မွေးဖွားပြီလို့ပြောကြတယ်မလားဆိုတော့ဝိညာဉ်မှာအဖေရှိတယ်အဖေကဘာလို့လဲ
高年不用怕起来。但是六年要洗的啊陪你要洗的。对他来啊陪洗的为年来啊陪洗的。是吗的咯。哎所以哎你为年天嘛怎么说为年天嘛高年啊怕高年陪要啊陪路口的。Our Father in Heaven. We have Father in Heaven.就能对为你们没怕被来的啊陪谁的过该要没怕被来的啊陪来谁的但是真是就是哎你对他啊陪啊啊陪来哎你对他来啊耶稣不读来的时候没碰见了后半年 of course 啊哭啊陪明年三年哭不起来跟你有高级别的但是没办法你弄一下没办法高级别的是啊想把人家来点赞的但是都有啊天嘛Christos, Yeshu Christos, Yadabu, Drugu, Pimpia, and Limpima, we probably like my Gangimbo of Harvey. But I'm no, who to my bowing at an Israel. Tomorrow be Lima, the Shinele. And ya up here. How are you, Dweeda Lima, Dweeda Lima, D, a Pinu Mave, Yeti near the Taino, any Dweeda Lima, I am signing the same with Zani, so yearly. Pimpia Jim now.大家们，伢说到去年的季节看嘛，耶稣不读来了没来，改天时他那边也断，那是俺的来没来，耶稣不读来了没进来，改天时来得没了没进了，改天时说没进啦，都他那边也断了，那这耶稣俺也是读哦，耶稣俺也那去哪没不读的，俺那恩惠推走是吧？哎呀你们需要可能我们的前面是蒙太我做那些先生也许说不如不够用的也有自己也不是的也有自己也不是的是吧我有了苦道理也有自己也不想弄门他们不好不也是吧但不不是自己也是吧但不是也是吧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 不会不会自己也是吧不会不会พยาธิคือดินเนี่ยจะโน้ตุยตัมบูมิชีป่วยมุ่งเนี่ยบอกว่าแต่ดาวสบียีสุเลตัมบูชีเนี่ยยาดาชีเนี่ยยีวสบียีพี่เอาลูกปีไหนนะฉะนั้นว่าอะไรมันมีเดียวเยชูอ่ะง่ายไปดูเลย Who he is to me ไม่ไรก็เห็นพ่อดินเนี่ยนี่สาวีอภัยเนาะจะโน้ตีเช่นเนี่ยเยชูอ่ะจะโน้ตีไปดูเลยตีเช่นเนี่ยซึ่งแต่ไม่ดีกันไหนมาเราไม่ดีเนี่ยหรอว่าจะมาลงหัวทีมแน่นอนจะมาตุไม่รีชาขนาดยาวเนี่ยจะมาเนี่ยสกับเจอสกับเจอว่าจะมาตุเจอเฮ้ยโฟนไหนอะไรไม่กล้องเลยนะจัดเอาตุ้งเสียสกับเปลี่ยนใจอะสาวมาดิโลดิโลดิโลอะไรเหมือนมาทั้งหลังไม่แน่สาวไอ้จะมาเปลี่ยนบุญพิจารณาเลยสักงานรู้ว่าไวไฟไม่ใช่เฮ้ยไวไฟไม่ใช่ดีเนียไวไฟไม่ใช่เนียไอ้เราอะคุยเหรอโฟนกันไลน์หมดตัวประสานกันเนี่ยไลน์เนี่ยย้อนเนี่ยอะไรวันเช้าเนี่ยมาไลน์ชีเลยอันนี้ไลน์เนี่ยมากูเย device ก็เลยโฟนนี่เนี่ยมา wifi เพื่อนไลน์เชื่อไลน์อินเทอร์เน็ตก็วิ่งไลน์ไลน์ชีเลยไลน์ไม่ชีเนี่ยมาตัวบ้ามาเชื่อลงเนี่ยโอ้จังหวะอินเดียนาโพลิสมาเอเดย์มาเดย์อันนี้เองอะไรโฟนไลน์เราเก่าๆไม่ชีได้ทีมูฟไลน์เนาะโฟนนี่ไม่ชีตลอดตลอดไม่ชีเลยอินเทอร์เน็ตส่วนไหนมาเก่าตู้เองอะ wifi มาเก่ามือเอ็ดตัวเนาะแต่เมื่อเสียงเราอินจาร์จีสูรเป็นไลน์อพีชีไอ้สุโรจิมาบ่าวิงาเจเนโซจิมาว่าตุยตาไลมาอเมเนยโยนาไลตุยตาอเมโยไลมาอเมเนยอายุสั่งขึ้นยาเจมันเอาแล้วเป็นไลมาเนมเลยก้องเก็บผ่านเลยงาพิยาตาตุยมูเนแต่เชียร์แม่เชียร์บีพิยาเปียวเอเปียนูร์ตุยจีเนพันเซเนกูขานาตุลเนลูกเอกูขานาอเมจีเนลูกเอกูขานาพิเรตเวโรตุกิวไซบาร์ยังไม่รู้สูญเนี่ยนึกตุเปียวเลยงาตีเลยต้องมีงาตีเลยไม่สูญมาเนี่ยดีเลยว่าตุเปียวเลยถ้าพี่แม่ตัวอับเจียวมันจีบบ้ามันจีบจะมาเวงาบีบีจาวิกตุ้มจีบจาวิกเงี้ยชงชาเต้ลูกเด็กลูกก็ตัวจังตาเทียนจีเซียบ้ามันไม่ชิวแต่เนี่ยจาวิกกูพี่เนี่ยไปตีไปกูพี่เราเนี่ยขำมาชิมวยเราพี่อับเจียวเลยตุ้ยกูมันจีเนี่ยตุ้ยเนี่ยเราไม่จีเนี่ยลูเนี่ยลูดีว่าเลยพี่อับเจียวลูเนี่ยตัวแก่ตัวมันเนี่ยลูกหาเส้นเดียวจีพี่อาจจะเขียนตัวเองจีตัวเองลูกจีแต่จำไม่ได้คือไอ้ตัวเองเนี่ยมาใช่ไม่พอไปเลยอ่ะพ่อ
apane bomi solution ye. Yeshu bdu le sura, niya. Hobi, niya ka ba chet, niya ba long. Pedu ya niya dwara, tomorrow eris alang kong kong yin ni jaye, luga ngama, pedu ngapane, the kong mami ya wu. อ่าตะญาลงชาเลยตะกาวมาไม่อยากรู้สิทธิ์เนี่ยมีมอแลมอนี่มาเว้ยไอ้เฉยมาเยชูยောက်ล่ะเยชูยောက်ล่ะแล้วเยชูอ่ะเล่ขณะตองเลยไปเอามาตุเล่ก็มาตะบิเตียฮ้อเลยได้จังเราดีพี่ว่าตุบโลยี้ชาเลยสอสกาก็เป็ดเป็ดขามาเตียเลยฮ้อพี่รอเยชูเปจูสิก็เพอร์ซันนอลลี่ล่ะสกาบอกเลยเนาะเปจูเนี่ยยินไม่อยากช่วยพี่รองาพั้นจิล่ะไอ้งาอ๊อกงาอ๊อกอ๊อกอ๊อกไล่เนี่ยต่อไปไปกูชาไล่สรอก ไปดูอ่ะเปล่ากูรอเนี่ยจมัวรอตะเนี่ยเอาลงชาไปแล้วตะกาวมาเรามีอ่ะอูเนาะเนี่ยดาบิเม้เนี่ยดาบิเม้เนี่ยตู้เนี่ยดาบิเม้อ่ะก้าวเลยดีล่ะตู้อย่าด้วยดาบิเม้เนาะกูก็อมิ่งดอจ้องมาจนฉะไล่เอดีลงเนี่ยแอดยัวเวิร์ดดิสการ์ดเทมมาไม่รู้หรอกงาฉะไล่ไปกวนฉะไล่มั้ยจมัวรู้หลูเลยอ่ะนี่เตียฮ้อน่ะนาดาควายอ่ะควายอ่ะเอ้โอ้อิงก้าวมาเว้ยดาบิเม้อลุ้ซ้วยอ่ะอูเม้ ดีดาบิเม่อ่ะเต็มไม่กลางฮะล่ะฮะล่ะทีเดียวเสียก็หอไล่ไปเฮล่ะอัจฉินเนี่ยฉิบไปดาบิเม่ไม่ฉิไหนดีลงเนี่ยดีจมัวเนี่ยดาบิเม่อ่ะไม่ไม่ไปไม่กลางฮะล่ะเปลี่ยนเปลี่ยนดาบิเม่แล้วเนี่ยเตจูเนี่ยดาบิเม่จ้ะรอตัวอะก้าวไม่กูกูไล่ตาตัวคือตัวตู้เล็กชิเนี่ยก็ hopeless ตุ่ชาเลยตุ่นาคันเลยนี่เอลูแล้วเนี่ยง่ายเนี่ยยากง่ายมาย่ามาติลีดิซินเนี่ยหมอกูเบิกก็ลีบะอัจฉะจะวีลาลาเตยอะแล้วง่ายเนี่ยลีลีเนี่ยเซนนิดหนูไม่ได้ง่ายเนี่ยปี้สิเลยแล้วง่ายเนี่ยลีกูง่ายกูย่าเนี่ยอาคามาเมียนเนี่ยอาคามา ไปจีว่าเช็ดเช่นเนี่ยยิ่งชูไปเลยเพราะมาเลยยิ่งชูเนี่ยเป็นสิ่งโดดดูได้ยิ่งสุดว่าเช็ดเช่นเบาดาวลงเลยเนี่ยบาเบลเนี่ยตะเคียนเนี่ยเงียบว่าอีกยิ่งชูไปดูเลยสุดว่าเงียบว่าละอาสาเราตัวตามมันไม่บอกเดี๋ยวเราห้องเลยสั่งดีเดียวมันเสียเนี่ยลาเรียมีตุ้งยาเป็นแม่นอะไรไม่ตีลูกยาอะไรไม่ตีคุยไม่ยาอะไรไม่ตีโอ้บาดใจเส้นนี่มันอะไรไม่ตี นาเดียมีสเปจูอ่ะด้วยกันด้วยมาเว้ยนี่ไม่ตัวอิสราเอลเลบิเลยเดชุดยาห์เลยยิ่งชุดอะไรก็ไม่ห่อว่าฮอบี้เลยไปแต่ก็ฮอบี้อันนี้อินดิวิดวลีเพอร์ซันนอลลี่ตัวอุจินซิโอสกัดเยอะเลยพี่อาเพื่อนอะกูดีเนี่ยอันนี้เสียริมน่าจะเวงอะไรไม่ใช่เปลี่ยนตัวเปลี่ยนตัวเลยเนี่ยเส้นสังงะงะตัวแบบเยอะเลยเนี่ยพี่อาแบบเยอะเลยพี่อาที่เขียนสกัดหรอตัวอุจินซิตัวเลชี อากูเตียนฮอบี้เราอากูเปิดดูด้วยเปิดดูเนี่ยใส่เนี่ยเมสเซจลาบีเลยเมสเซจอะเปิดดูเนี่ยใส่เนี่ยเมสเซจอะบาเลยเลชี่ง่ายอะรูพี่อาก็เลชี่เฉินนี่ตีบาเลยดีเทมาเลชี่เฉินนี่เลยเรามาเก้าเฉินนี่สิมาเก้าเฉินนี่สิเดจานี่อะไรโอ้สิเดนี่อะไรคัมเบียนี่อะไรเลชี่เฉินนี่กูพี่อาตีไอ้เลชี่เฉินนี่กูเลยพี่อาสกาเจอเลยพี่อาเฉินเลชี่เฉินนี่กูเลยเกเรพี่อาเฉิน อารมณ์มันห่วยดิพี่อ่านเล่นด้วยมิจ้าอุโบเฮ้ยอันนี้เว้ยคุณอ่ะเปลี่ยนจีไหมไอ้แค่จ้าเราตัวงานนี่เลยด้วยอะไรแค่จ้าตัวเช็ดเช่นดูท่าเรามาอเมริกาโรกูตะเคียนเลยดูสิขอเลยเนาะตะเคียนเนี่ยตัวพี่เราเรามาขอบเรามาบุญเราเรียนเลยสิว่าตัวตีกว่าตัวมีน้อยดีปกกูฮาร์ดตัวตัวส่วนเนี่ยปกกูเว้ยอันนี้เว้ยตัวตัวส่วนเนี่ยปกกูเลยดูมีน้อย ว่าลูกสาวตัวเราแต่งงานเลยจวนจริงเลยแต่งงานเลยแต่งงานลงเสียเลยแต่เขาไม่เอาอะคุณไม่กินจังดอกมาสกัดตะคุ้มเยอะเลยนะลีนเสียเลยสิว่างานก็ลีนเสียเลยสิว่าไปจู่ว่ามีตัววิฮะที่บอกว่าเราตัวตัวส่วนเนี่ยบอกว่าเอ้ยอารมณ์ยังตัววิเอ็คมาเช็ดเช่นตัวกูดูยังตัวเลยบุรุษเนี่ยดีละฉันเอาเปลี่ยนยาเลยละแต่เจ้ายิ่งชั่วแต่เช่นเนี่ยพี่อาเลยไม่สวยวิ่งยังเทมามีน้อยเนี่ย งานนี่งานงานมันตั้งเส้นเลยด่าสุระเต็มเงินตัวเมื่อไหร่ลุงเนี่ยอะกูไปลงที่ไหนเลยดีละฮะงานโอเคไปเลยอะลุงเนี่ยอะกูไปดีว่าเช็ดเช่นตัวกูดูเงินตัวเลยเงินตัวเราตัวไปลงเยอะเลยดีละจนวันนี้ตัวเราตัวเราจนวันนี้ไม่ทันจันนู้น
So lori ade biya Yeshu ha tighten ne ashin so tu nyin twa da. Da jaw mlo tu ko tu blo nyin twa le di na. Tu ma tighten mu le. A da ne tu ga alu byo lo Yeshu ga byo le ma chaung ne ye ma chaung ne. Pi lo ba byo le so di ni ya ne sa twa ma le na te o lu go phan ne ta nga phit sin me. Shin shin byo yin no any sait tha o pe di ha nga go ma chi u. Nga pi ye ashin me chi. To chill at that, because of Nari Chile, tomorrow does a Bajom Lentina. Nan name the same, tomorrow Bajom and Kuro, Nan and Lano. Amina Lano, Gangina, Pico Lano, Nabla Yale, name the same as a tomorrow and a big home. Hella, a little bit of a hella. So it from my side to say, Yaute, Yauto, tomorrow way, a section neck in any, cannot tomorrow times Gabio, Gabio, ah, zero, you are not even. ย้ายเลยวีคเดย์วีคเอนด์มาวีเดย์มาเอ้อเนี่ยโหไซเช่มาเจอเลยดิล่ะอะมันนี่เสียมาล่ะลูกคัสตอมเมอร์ย้ายล่ะเอ้อเดี๋ยวกองจีเนี่ยย้ายล่ะเสียมานี่ได้ล่ะเนาะอะคือเปดิว่าไอ้หลอไม่เปียวอยู่เยชูไม่ได้ล่ะเนาะไม่เปียวอมีล่ะไม่เปียวตัวง้าก็ไม่จริงตัวรู้จริงแหละ ตัวไอ้ปกโกเป็นจริงเนี่ยงาปีเนี่ยปกโกจี้ไล่ตาเนี่ยตัวไอ้ตุกโกดูเนี่ยตัวล่ะเพกูรอเยมาไถ่ตันไล่ตาตัวบ่ารู้ตัวบ่ารู้อะไรเลยเอ้าไอ้สิทธิ์ทามิวเยชูใจเลยติพันธุ์เยชูพันธุ์ศีลจริงพญาโอจริงเนี่ยตุกโกดูเนี่ยเนี่ยติกองจี้โอไม่จริงกองจี้ไปได้อิ่มเว้ยจริงเอ้ไอ้สิทธิ์ทาโอพญาอย่างใจเลย ทีนี้จะมาว่าเลยกางจีเป็นเนี่ยลูกยอบ้าเราเยอะว่าสารมันเนี่ยยอบ้าเอาเจ้าไปเลยแต่กูรู้ว่ากางจีนี่แหละยุติในสมัยยอบ้าล่ะกูรู้ส่งพิบดาจ้าลาวีส์เฮ้พี่อาเจอเลยงั้นจะยอบ้าเอ๊ะลูกมโหกูเลยทีนี้จะมาว่าพี่เอาไปเลยจังกูกูเลยสุดาอ่ะพี่ชาวบ้านเลยเอ๊ะแล้วกูไปจู่ว่าเอ๊ะลูกมโหกูเกอเนี่ยเนี่ยสับเยอะไม่ส่วนยี่ไม่ไปจู่จอยทีนี้เนี่ยสับเยอะเต็มลูกกูพันเนี่ยต่างหากพิเศษเนี่ยลูกเลี้ยง
ရှိသမျှကိုဆွန့်ပြီးတော့ကိုယ်တော်နောက်လိုက်ကြတယ်ယေရှုဘာတူလဲဆိုတာတင်မြင်တဲ့နေရာလေးလိုက်ပါလိုက်ပါပြောစရာမလိုအခုပေတရုကိုလေယေရှုကငါနောက်လိုက်ရှိသမျှဆွန့်မပြောတခွန်းလုံးမပြောကျွန်မကြည့်ရသူကပရမီပြုချက်တခုလေးပဲပေးလိုက်တာအေးဒီနေ့ကနေစပြီးငါနေ့ကိုလူကိုဖမ်းတဲ့တငါဖြစ်စေမယ်လို့လည်းပြောလိုက်ရောပေတရုကသဘောပေါက်သွားပြီငါမြင်ကလေးကနံပါတ်1သဘောပေါက်ပြီးယေရှုကသူ့ကို personally သူ့တူးချင်းနဲ့ဆိုင်တဲ့စကားတခုကိုထပ်ပြောလိုက်တဲ့အခါမှာယေရှုကပေတရုကသဘောပေါက်ပြီးတော့မလုပ်လဲဆိုယေရှုနောက်လိုက်တော့တာဒီနေ့ကျွန်တော်တို့ဘာဖြစ်လို့ယေရှုနောက်မလိုက်ချင်တာလဲဟာငါတို့ယေရှုနောက်လိုက်နေတယ်လို့ပဲမိတ်ဆွေထင်ကောင်းထင်မယ်ဒီနေရာနေဆက်ပြီးကျွန်မပါဝင်ရခြင်းလေဆိုတော့မိတ်ဆွေရဖန်ဆင်းရှင်ဘုရားနောက်လိုက်နေသလားဖန်ဆင်းခံအရာတွေနောက်လိုက်နေသလားဆိုတော့ဒီနေ့ကိုယ့်ကိုစဉ်းစားဖို့ရှိတယ်။ဖန်ဆင်းရှင်ဘုရားငါရဲ့တကယ်ငါဘဝရဲ့အချုပ်အခြာငါဘဝရဲ့ source အမူလအရင်းမြစ်ဖြစ်တဲ့ငါဘဝရဲ့မရှိမဖြစ်ဆိုရင်ဖန်ဆင်းရှင်နောက်ကိုလိုက်မှာပဲ။ဖန်ဆင်းခံအရာတွေနောက်မလိုက်တော့ဘူး။စိတ်ချပါဖန်ဆင်းရှင်နောက်လိုက်ရင်အနောက်မှာကိုယ်အနောက်မှာဖန်ဆင်းခံအရာတွေကလိုက်လာပါလိမ့်မယ်ဖန်ဆင်းခံအရာဆိုရဲခုနပြောတဲ့ငွေဖြစ်မယ်လောကပိုင်းဆိုင်ရာဥစ္စာပစ္စည်းတွေအလုံးစုံကိုယ်အနောက်လိုက်လာမှာကိုငှက်ဖန်ဆင်းရှင်နောက်ကိုလိုက်ဖို့ပဲရှိတယ်ရွေးချယ်ပါကမ္ဘာဦးကျန်ခန်းကြီးတဲ့အငယ်တဲ့ဖျားသခင်ကြီးကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတယ်အစအုံးမှာအဲ့ဒါဖန်ဆင်းခံအရာတွေပြိစနေဖန်ဆင်းတွေတစ်ပင်တွေဖန်ဆင်းတွေမြေကြီးကိုဖန်ဆင်းတယ်ဆိုတော့မြေကြီးအထက်မှာတယံဇာတ်တွေအများကြီးရှိတယ်အဲ့ဒါဖန်ဆင်းခံအရာကြီးကကပ္ပဦးကျန်အခန်းကြီး1အငယ်1ဒါပေမဲ့ယောဟန်အခန်းကြီး1အငယ်1ကြတော့အစအုံးလိုက်နှုတ်ကပတ်တော်ရှိရဲ့နှုတ်ကပတ်တော်ဘုရားသခင်ဖြစ်တယ်။ထိုနှုတ်ကပတ်တော်အရာခက်တဲ့ကိုဖန်ဆင်းနေဆိုတော့နှုတ်ကပတ်တော်ဆိုရင်ဘုရားဟာဖန်ဆင်းရှင်ဖြစ်တယ်။အဲ့တော့မိဘကဒီနေ့ကျွန်တော်ကအဲ့ဒီယေရှုကိုဖန်ဆင်းရှင်လို့မြင်ရင်တော့ဖန်ဆင်းရှင်နောက်လိုက်မှာပေါ့။ဒါကြောင့်မြင်ဖို့အရေးကြီးတယ်လို့ကျွန်မဝင်ရတာ။ဒီတစ်ဆက်တည်းမှာကျွန်မပါဝင်ရခြင်းလဲဆိုရင်ဟိုအီလီယာအီလီယာနောက်ကိုအီလီရှင်လိုက်အီလီယာနောက်မှာအီလီရှင်လိုက်တယ်အ
အလိရှင်ကအေလိယနောက်ကိုဘာအတွက်လိုက်တာလဲဘယ်နဲ့ရှိရဲ့ तू ကသူကရည်ရွယ်ချက်ရှိရဲ့သူကအကြံရှိရဲ့သူကလိုက်နေတဲ့အကြံရှိရဲ့သူဘာလို့ကျင်လည်သီလားသူပြောရဲ့ကျွန်တော်ကလေအိန္ဒိယရဲ့ဝိမျက်နှဆလို့ချင်တယ်သူတည့်ရဲ့အိန္ဒိယအရန်ပြောင်ရောက်တယ်တကူးရှိရဲ့အစွမ်းရှိရဲ့ဆိုတော့သူကအိန္ဒိယရဲ့ဝိမျက်နှဆလို့ချင်နေတယ်ဒါနဲ့သူကအိန္ဒိယနောက်လိုက်ဆိုအိန္ဒိယကြီးကလိုက်တယ်လိုက်တယ်တမျိုးရောက်တော့လေအိန္ဒိယပြန်မင်းဒီမှာနေခဲ့တော့တဲ့ဆိုကျွန်တော်မနေဘူးကျွန်တော်လိုက်ပါတယ်ဆိုလိုက်လိုက်နောက်တမျိုးရောက်တော့အိန္ဒိယပြောတယ်မင်းဒီမှာနေခဲ့တော့ဆိုအမနေဘူးကျွန်တော်လိုက်ဦးပါတယ်ကိုရောဝိညာဉ်မစမ်းမရမချင်းနိုင်နေတယ်အိန္ဒိယရတော်တယ်အဲ့ဒါနဲ့နောက်ဆုံးကျတော့သူလူချင်းနဲ့အတိုင်ရသွားတယ်သူပန်းတိုင်ရှိဒီနေ့ကျွန်တော်တို့ကဖျားနောက်လိုက်တယ်ဖျားနောက်လိုက်တယ်လားဖန်ဆင်းရှင်နောက်လိုက်တာလားဖန်ဆင်းခံအရာတွေနောက်လိုက်တာလားဆိုကျွန်တော်ပြန်စဉ်းစားဖို့ရှိတယ်ကဲနောက်တွေ့ပြောမယ်အီလိရှေလည်းတပည့်ရှိအီလိရှေတပည့်နာမည်ရတယ်ဂေဟာဇီလို့ခေါ်တယ်ဂေဟာဇီကအီလိရှေနောက်လိုက်တာကြမတူတော့ဘူးသူကဒီပုဂ္ဂိုလ်ကနည်းနည်းမတူတော့တနေ့ကျတော့သူကအမှုတရားကိုသတ်ဆွတောင်းပေးကြတယ်ဆရာတပည့်နဲ့အီလိရှေရဲ့ဂေဟာဇီအဲ့ဒီမှာအီလိယမရှိဘူးအီလိယကောင်းကင်တက်သွားပြီအီလိယကောင်းကင်တက်သွားတဲ့နောက်မှာအီလိရှေဟာအီလိယရဲ့ဝိညာဉ်နဲ့ဆက်ရတယ်အခုအီလိရှေကြံပြီအီလိရှေနဲ့ဒီဟာစီနဲ့သူတို့တော့ပြောအနူကိုတော့ဆူတောင်းပြီးတော့အနူပြောက်သွားရောအဲ့ဒါနဲ့အဲ့ဆူတောင်းခံတဲ့လူကလေရွှေရည်ငွေအဝတ်စားတွေပေးလိုက်တာအီလိရှေကလည်းမယူဘူးတဲ့မယူတာအကြောင်းရှိရဲ့အဲ့ဒါနဲ့သူ့နောက်လိုက်သူ့နောက်လိုက်ဒီဟာစီကမလုပ်လို့တလားအဲ့အနူပြောက်သွားတဲ့လူစီတော့ပြောတော့ပြောလဲဆိုတော့ချစ်ခုနပေးရရင်ကျွန်တော်ယူမယ်တဲ့အဲ့နဲ့သူကမပါရောယူပြီးပါလို့လဲဆိုမြေကြီးထဲမှာတွင်းတွင်းတူးပြီးတော့ဖွက်ထားဒါနဲ့သူ့ဆီကအီလိရှေအတွင်းအီလိရှေလည်းတွေ့ရမိမရောက်နေလဲဂေယာစီဒီပါအောင်မိမရောက်နေလဲအချစ်တော်မင်းကမတော်ပါလားဆိုတော့အေးငါမင်းနဲ့လမ်းခွဲလိုက်တဲ့အချိန်မှာငါဝိညာဉ်မင်းနဲ့ကြံခဲ့တယ်ဆိုတော့မင်းမသိတာလေဒီနေ့ကနေစပြီးတော့အဲ့ဒီအမှုကတင်းစီပြန်ရောက်စီဂေယာစီမြင်သွားရောချစ်တော်မင်းစီကျွန်တော်ဖန်ဆင်းခံအရာနောက်လိုက်နေလေအရှက်ကွဲခြင်းတွေပြင်ပန်းခြင်းတွေကောင်းမဖော်နိုင်ခြင်းတွေအများကြီးကြုံတွေ့ရဘာလို့ဆိုအမြဲတမ်းကျွန်တော်ရဲ့ကောင်းထဲမှာ mind ထဲမှာဖန်ဆင်းခံအရာနောက်ပဲလိုက်ခြင်းတွေအဲ့ဒီလောကပစ္စည်းဥစ္စာနောက်ပဲလိုက်နေအဲ့ဒါကြီးရဖို့ဘုရားကကိုးကွယ်နေတာတွေ့ပါရောဒီအချိန်ကုန်ဖို့အချိန်ရောက်ပြီကျွန်တော်ကဖျားကိုဖျားမို့လို့ယူတည်လေးစားကိုးကွယ်ဖျားကိုဘယ်သူလဲဆိုတာမြင်သွားလို့ကိုးကွယ်တာပဲဖျားလို့ချင်တော့တယ်ဒီအရာတွေဒီအရာတွေလို့ချင်လို့ဖျားကိုကိုးကွယ်တယ်ဆိုတာဒါကလေလူထဲမှာတော့မရှိတဲ့နေရဥမာနမူနာပြောမယ်ကျမကတခုခုလို့အဲ့လိုကျမရဲ့လိုအပ်ချက်လိုအပ်ချက်တခုခုရှိလို့ကျမကဆရာတို့မိသားစုကိုချင်းကပ်တာဆိုရင်ဒါမှမဟုတ်ရိုးရိုးတက်တက်အမှုတော်ဆောင်မှုလို့အခုနဆရာပြောနေလို့လက်တွဲပြီးတော့လှုပ်ဆောင်ကြဖို့ဆရာတို့စီကိုချင်းကပ်တာဘေဟာပုံမြက်လဲလက်လူတယောက်ကိုယ်စီမှာချင်းကပ်တယ်ကိုယ်စီကလိုချင်တာရချင်တာတခုရှိလို့ချင်းကပ်တာထက်ကိုယ့်ကိုချစ်လို့ခင်လို့နေစားလို့ချင်းကပ်တာဘေဟာကောင်းလို့ဒါအဖြစ်ရှိတယ်အဲ့တော့ဘုရားသခင်စီကိုကျွန်တော်တို့ကချင်းကပ်နေတာဒီဖန်ဆင်းခံအရာတွေကိုတခါမပြီးနိုင်မစီးနိုင်ဒီအတွက်ပဲမင်းပြီးတော့ဘဝတစ်ခုလုံးကိုမြုပ်နှံပလိုက်တာခရစ်တော်၌သာဖျား၌သာကိုယ်ဘဝတစ်ခုလုံးကိုမြုပ်နှံကြည့်လိုက်ပါအဲ့လိုပြောလို့အလုံးအလုံးထွက်အကျဉ်းဆိုင်ကြောင်းတက်အမှုတော်ဆောင်မဆုလို့ပါဘူးမဆုလို့တန်ရင်လားတော့အမှုတော်မဆောင်ဘူးတန်ရင်လားတော့ကလေဝင်ကြီးသူများတိုင်းမှာသူများဘီရင်ကိုအခစားနေတယ်နောက်ဆုံးသူတို့ရာထူးတက်လာတယ်ဝင်ကြီး190အုပ်ချုပ်တဲ့ဝင်ကြီးချုပ်ပုံသားထဲမှာတိုင်နာတပားအပါဝင်ဖြစ်တယ်တိုင်နာဟာအမှုတော်ဆောင်တော့မဟုတ်တော့လည်းပဲသူ့ဘဝတစ်ခုလုံးသူကဖျားမှမြင့်ထားတယ်ဆိုတာတက်တည်ရှိရဲ့တနေ့ကို3ခါယေရုရှလင်မြို့ပေါ်မှာလဲ့လဲ့ပြီးဖျက်ရှိကိုရဲ့အဲသူတို့ခေတ္တကမျက်မှောက်တော်ကယေရုရှလင်မှာပဲရှိတာဒါအလုံးသိပါတယ်အခုမှတော့မျက်မှောက်တော်ကနိုင်ဝိညာဉ်နဲ့ဘယ်နေရာမှာမဆိုကူးကွယ်လို့ရတယ်ဆိုကျွန်တော်အဲ့လိုမျိုးကိုအတ္တတော်အမျက်မှောက်တော်ထဲမှာမြုပ်နေလားတချို့နေရာဖခင်ရဲ့မျက်မှောက်တော်ထဲမှာမမြုပ်နေဘူးဟိုတခါရယ်စာရမဏေမျက်စိုးကြီးဆိုးရဲ့မျက်စိုးရဲ့မျက်မှောက်တော် It's not the presence of God
The presence of the evil spirit, niyama, bobo tiyo ni jare. In which you sound ji, ay, laila le me te na. Ay, laila le niyaro te me tataro. Chumma yu apya o gogwe jare, gogwe jare. The presence of a god, apya te kenyo, atu akulum yu subi chi muang gogwe jare, kaumare. Tu hu chile gogwe jare. Nimmo to a kunao laila, apya yi nimmo to a kunao laila. A jabja bja bja ya. Kainila, piantua me, tu atatao, nimmo to te ma nithare. เมื่อมองตัวเนี่ยขวาลุ่มยาวถ้าเจ้าบินเมื่อทุกเมื่อเยรูซาเล็มอยู่เนี่ยขวาลุ่มยาวประเดี๋ยวมองเพื่อนเมื่อพิจารณาเลยจะมาเยี่ยนน้ำเลยเราได้ยินอะไรหูมาบินเมื่อทุกตอนนี้เลยประเดี๋ยวมองไปเลยบ้าละประเดี๋ยวมองไปลุ่มยาวบาลุ่มเลยส่วนเมื่อมองตัวเยรูซาเล็มมาเองสิแต่ยินแล้วว่าตรงนี้แต่ตอนไอ้ที่มันนิทานอ่ะอ่ะมีไม่ใช่เนี่ย ไม่สวยอ่ะเป็นมันนิทานเลยการเสียงแค่ไอ้เรื่องนั่งมาเป็นกูกูนิทานว่าพี่อาร์ว่าอาม่าเส้นที่จะมาเส้นพี่มาสุดท้ายเดี๋ยวไม่ยอมติดมือจะพี่อาร์เนี่ยไม่จำหัวเนี่ยไม่เนี่ยไปพี่อาร์ที่เขียนจะเองเงาเนี่ยไม่จำเนี่ยมาทายเลยแต่หาไม่เนี่ยไม่จำเองเงาเดี๋ยวไม่เนี่ยมาทายแต่ละไม่ไม่พี่มาเงาเก่าเนี่ยมาทายแต่เก่าเนี่ยไม่ใช่แกเอ้ยจะมาลูกคุณ เกี่ยวกับสิ่งอันนี้ว่าอันนี้ว่าเกี่ยวกับสิ่งที่เกี่ยวกับเราดีเนี่ยจะมาลูกแต่ตอนเทมาลีคุณอาจจะต้องรู้เช็ดกูเอจูเนอร์ยันนามาพอนายนารีสิบเจ็ดสิบอะไรวันนี้สิบอะไรที่ช่วยสิ่งที่เกี่ยวกับเช่นตาเช่นมาตรงมาเดินกูกูกูสงสัยยันตัวเรื่องที่ตัวไม่ใช่ว่าที่นี่ที่เชียงอายุจีเรื่องเชียงยังไม่บาบี แต่จำรู้งานหาพันธุ์สิ่งเช่นเราไล่นี่ละพันธุ์สิ่งแค่ยาลีเราไล่นี่ละสิละที่นี่จำรู้กูกูกูสังเสริฐผู้เชี่ยวบีไปจู่ว่าเราเชี่ยนพันธุ์สิ่งแค่ยาวด้วยเว้ยพันธุ์สิ่งแค่ยาสุดเลยงานอะไรงานยาวเว้ยงานเนี่ยเว้ยสั่งนิ่มนิ่มตัวบัวพันธุ์สิ่งเช่นเราจะขายอะไรตัวละไล่ปลาลูกอังคารจำรู้อากงส่งจะบีไล่ตัวเลยก็เราได้แค่นี้เองเนี่ยสักชาวมา ทุกท่านเราดีมีมีมียาดอพยาธิคิงปองดรามพี่วิมียาตัวว่าบางดูเรื่องตาอุลเลมพี่จำมันจะเช่นเนี่ยตัวบุตรเลสรับจะเช่นเนี่ยทุกท่านเราดีก้าวหนึ่งบ่มีจีบมาสีดมียาดอยูบ้าอย่าอายุบ้าอย่ายาซับเป็นพิเศษส่วนยาจินตโกพิเศษทุ่งยาพิเศษอาณาเซพิเศษขัดเต็งโนอย่ารู้พันเซนโนมุ่ย ทุกที่อาจารย์เล่าทุกที่พูดลงมาแล้วก็ขัดเต็งโนอย่ารู้ดีพันเซนเนี่ยพิจารณ์อีแต่ก็เราได้ที่สิ่งชักสักคนมาบอกเลยตาเราดีเนี่ยขัดเต็งโนอย่ามาพิมพ์มีพิจารณ์มีขัดเต็งโนอย่ารู้ดีที่กูรู้อาพิจารณ์ดีจ้าอีแต่เราดีอยู่ดอกกูอีกูเก่าพิจารณ์มีอย่าเนี่ยทุ่มเงินเชิงอ่ะมูลาเยี่ยมเชียร์มูลาเยี่ยมเนี่ย He is our source มูลาเยี่ยมเนี่ยฉันเนี่ยตุ้งสิมาจะมาลูกทุ่งอยู่เสียเลยอันนี้เป็นพันธุ์สิ่งที่เนี่ยขัดเต็งโนทุ่งเนี่ยอาณาเจ้าส่วนใหญ่จะยาซาเปลี่ยนอันล้วนส่วนโน้ตพันธุ์สิ่งเนี่ยเอเพ็ดเต็มมาเลยดีดังยี่ท่าเลยอันนู้นเลยดีละยิ่งช่วยเลยโลกามาเราดูบ้ามหัศจรรย์เลยเนี่ยเว้ยตั้งแต่ตรงนี้นี่ตัวเลยลูกพี่นานเลยมาเลยจะตุ้งเตะไปยังไงยิ่งก้าวพี่ปูโซอามาเลยลูกพี่เนี่ย แต่เมื่อคืนนี้ว่าตัวท่านยังเสียบีเอ็มเอาไปมาก้าวเงี้ยแต่ตัวอย่างตัวลีลาเราดูว่าท่าเดียพี่อาตีบงซีเจพี่อาพิชเช่อันล้วนส่งกูคืนนี้ว่าตัวเปลี่ยนไปบีเอ็มมาวิญญาณเปลี่ยนเส้นมาเลยอันนี้เยซูคริสต์แต่เนี่ยจะเอาเนี่ยอัดตัวคุณเลยใช่ไหมแต่ขอไปไล่ไม่สวยอันนี้ไม่รอมาแต่วิญญาณเทน่าอันนี้ล่ะไม่รอมาอะไรเอามาไม่รับใช่ไหมเยซูสุดอันที่การแก้ชั่วไปบุ จำมันไม่ได้เลยเพราะเรื่องนี้ไม่เป็นคู่มีนี่เป็นคู่เยซูสอนจำมาแก้ชั่วมาการมาแก้ชั่วไปเลยลูกเชื่อเพราะนั่นหมายถึงว่าอะไรเอามานุ่ยละมีนี่ก็บาสโลนได้ไปอะไรวันนี้ตุ้งชิมเอพี่อะเป็นมาชิมาเลยแต่เนี่ยจะต้องยังวิ่งเนี่ยตัวนี้จะมาลานีมาลาตุ้งชิมมาบางสิ่งเนี่ยเปลี่ยนจ้าละเลยทุ่มเนี่ยอาณาจักรล้มลงส่วนใหญ่จะมาใส่ยกขึ้นว่านางบัวข้อต้องมองดอกบัวนามาล้มลงโน้ตแท้ อันนี้เนี่ยตัวเนี่ยคือมีอะไรเนี่ยเป็นมาเนี่ยยาเลยคริโตเปลี่ยนจ้าละเลยวิญญาณเช่นอีเพ็ดเต็มมาดีจังยี่ท่าอีเพ็ดเต็มในเส้นในเส้นในเส้นในมายี่ท่าเลย
怎么人在的？哎呀，怎么大王？表演了演了戏的，嘿，我心也不落心牛嘞。看对面出面安那在，所以怎么啥的？哎，你们哪了？看不然那么隆重啊，太 ，is no other name。哎，六皮啊，六本先生的国会安那呢变壮了呗？哎，你明年去变壮了的耶稣，你也别来。你问你要别来伊玛尼拉去多伊玛尼拉那边呢？啊，杜尼罗没？对？哎，你闹嘛咯？对呀，亚裔的你埃及啊，把去多没的啦？偏要的看见北门多去多嘞？有钱吧？没钱啊？不对，我的苦干的苦啊！我如果路过是我爹嘛，今年几啊？别死嘛！为欧美、南美、北美，大白包路的，一路来抢几呢？一路来去多里面？那么我们好不容易看到过来嘛，是的，我为年轻嘛。为你票，不是那些为你票，我你要对面路的送钱，哎呀，对过看那对面那票多嘞，是不你觉得嘛？没对啦 ，Don't you know that？ 没对啦，对面过看那，但是那票的看真有的对面那票的是没对啦，对面那输了哩，但是呀的，哦，比如表啦，表妹子哩。啊，你妈妈好，你怎么了？不能来看你啊！你去看哪里？对哪里？对那边是嘛不？对面是那是嘛不？罗家嘛你哪里？罗家哪里？罗比，三弟家嘛？皮亚带罗皮亚大娘，三弟家嘛？南边就是这里呀，罗嘞。罗家大，罗家大起来，罗嘞。皮亚大起来呢？那时候也没听到吧？没听到，爸妈没听到，俺罗皮狗。啊，怕我呢？你说大都没有钱走，打我妈来的。那爸，你别要要，没钱了。你英国人呢？要英国人呢？要，没英国人要俺们照顾。我有钱过，哎，第六，给钱来第六呗，给钱来第六呗，搞嘛嘞？六十万那么有钱，啊，对面爷爷啊，怕怕叫么嘞？那爸，我担心那片农民被你爷爷要担心走，担心哪有啊？哎呀，熬多嘞？但伊拉就有东西，进来奶奶弟弟嘛，是不会嘛，方便是不会嘛，你说的偏么在家也没到着。They know who they are in Christ, so we must know who we are in Christ. If you know who He is, you will know who you are. Then you will know what you should do and what you should not do. That must do it.啊，估计我们没对了吧？我们偏讲要用那偏大的哩，偏大路，跟人家一说偏大哦。他们俺说老干的嘛，是不老干的？你说妈呢？怕你那眼睛得什么嘞？松片么嘞？今天松片吧，今天松片不吃药呢？哎呦，偏讲人得生活上了，俺不读了说得地气了，得地气也，得地亏血，刚也怕偏偏的。他们哎，你看那个都打来了，松片来了嘞，你跟我们呢？都也就是压来压来，但那别句话嘞，哎你喽，耶稣啊，等你 blessing 那表扬那么高，哪天把表扬你来的啦？把表扬来的是吧？今年你啥表扬的？那没表扬没，什么没？没有什么没考到，没别句批评的，那没表扬没来的，是吧？什么是让怕嘞？什么是嘞？对不呀嘛嘞？什么是啊？就别没得话。你答应的留下呢？哎呀，心梦是嘞不哇？留下嘞，我嘛讲人家，几百八个，后边嘛讲人家，五百八个，这七六万人呢？啊，六七嘞，你答应来嘛嘞？八八多哎，心梦哇一路呗。但那耶稣表的背对的，你那没按背对表嘛？耶稣不对嘞，是吧？你那钱嘛，都要 ID， 都要撇钱，那没来讲话，怕来说多。背对着叫着叫着，你带你不老带带，没人咯。哎，那呢？耶稣表表的说，一叫不嘛，一叫不嘛。你看说，哎，叫说，那都哭啊，怕来说耶，那天一定不要怕来说。Revelation of Jesus. Tengah tarik Yesus betul ni, so dia pun jaga ha. Tengah jenuh kain kene zaut ni, kain wari. Betul ni wah, Yesus betul ni, so ni wari cuma lagi Yesus betul. The same mana kain wari lagi dah.
လူဒီလိုမလုပ်နေတော့ရှောက်တွေးမနေတော့အဲ့ဒါနဲ့ညီလျှောက်ပြအဲ့အဲ့ကြောက်ပေါ်မှာငါအသင်းကို I will build my church ငါအသင်းကိုငါတည်ဆောက်မယ်ဆိုအသင်းဆိုလို့ organization မဟုတ်နော် organization ဆိုအသင်းအဖွဲ့ organism church means organism organism ဆိုတာ living အသက်ရှင်နေတဲ့အရာ organization ဆိုအသက်မရှိဘူးကောက်ဖွဲ့လိုက်လို့ရအချင်းချင်းလူ10ယောက်ရှိကောက်ဖွဲ့လိုက်လို့ရတယ်ခင်ဗျားဘာလို့ခင်ဗျားတာဝန်ခံလို့ခင်ဗျားဘာလို့ဖွဲ့လိုက်ပြီးတော့အသင်းတော်ဆိုတာ organization မဟုတ်ဘူးအသင်းတော်ဆိုတာ the body of Christ Christ is the head ခရစ်တော်ကဦးခေါင်းဖြစ်တယ်အသင်းတော်ဆိုတာကိုယ်ခန္ဓာဦးခေါင်းနဲ့ကိုယ်ခန္ဓာနဲ့ချိန်မိသွားတာပေတိရချိန်မိသွားတာခရစ်တော်ပြောရင်ငါအသင်းကိုငါဒီမှာလာစောင့်နေဆိုတဲ့အဓိပ္ပာယ်ဦးခေါင်းကပြောတယ်ပေတိမင်းကငါချိန်ပြီမင်းနဲ့ငါနဲ့ချိန်ပြီရဲ့ဘာသာဝင်တချို့တွေကခြိဆောင်ခြင်းတွေအုံတော့ချော်တယ်ကျမတို့အဲ့ဒါတွေတိတ်မတင်ပါဘူးအခြေခံလည်းတင်တယ်ခရိယန်တက်တာအခြေခံသွားလို့ပဲကျမတင်တယ်အဲ့တော့ခြိဆောင်ခြင်းအစီအကြောင်းကျမနည်းနည်းဆွေးနွေးရနည်းနည်းဆွေးနွေးတော့ကျမပြောလိုက်တယ်ခြိဆောင်ခြင်းဆိုတာဆရာဘာလို့လာခြိမှာလဲခြိဆောင်ခြင်းဆိုအတိတ်ပဲပါလေခြိဆောင်ခြင်းဆိုအသိတော်လာတိမ့်ဆဲမှာတခြားရှောက်မတွေးပါနဲ့လို့အသိတော်လာတိမ့်ဆဲမှာလေသူ့အသိတော်သူ့အသိတော်ဆိုဘာလို့လဲသူ့ကိုခန္ဓာသူ့အသိတော်ဆိုတာဒီပါလေဟာ IMCC လာMICC, sorry. မဆိုလို့ဟိုဘက်က MICC လို့ပြောရင်ဟာ MICC လို့ငါချီဆောင်မှာဆိုဟိုဘက်က CCIM ကပြောရမယ်ငါတို့ငါချီဆောင်မှာလို့ပြောရင်အဲ့နေရဖြစ်အောင်မှာလူငယ်ကြရေတံဖြစ်ဖို့အချိန်မရှိလူငယ်ကြဘယ်လိုရေးထားလဲဆိုတော့လေယေရှုလိုက်တပုံးမှောက်လိုက်တယ်တဲ့ selfie ဆွဲဖို့ဓာတ်ပုံရိုက်ဖို့အချိန်မရှိဘူးတဲ့ကျမအရင်သဘောကျတယ်ဖတ်ပြမှန်လိုက်တာဒီနေ့လူရတခုခုနေဆိုဟိုမှာကားအက်ဆီဒင့်ဖြစ်တော့မှအုံနောက်ကြီးထွက်ပါရေမြင့်မှလေခါရအုံနောက်ကြီးထွက်ပါမဟာမြိုင်မှာကျမတို့ဆယ်မှတ်ကြောင်းလည်းအဲ့နားမှာရှိတယ်တခုခုရှိရင်ဘယ်သူမှလည်းမထီရဲဘူးနေနော်တချို့တော့ဖုန်းဆက်ပေးကြပါတယ်ဒါနဲ့အများစုကလည်းဖြတ်သွားရနဲ့ဟာအဲ့ဒီမြင်ကွင်းကိုပဲတခါရဖုန်းနေနဲ့အထက်ထက်တပ်ပုံရိုက်နေကြတာအမလီကျမရအဲ့ပုံမျိုးကတော့မရိုက်ချင်ပါဘူးယေရှုလာရင်လေချီဆောင်နေဆိုတဲ့အချိန်မှာအချင်းများနေဖို့အငင်းပွားနေဖို့အချိန်ရှိယေရှုကတခွန်းမင်းပြောတယ် I'm going to bring up my church that means my body ဆိုတော့ကျွန်မမေးဖို့မေးချင်တယ် Do are you sure သိချာလား that you are the body of him ဒါအရေးကြီးရဲ့ body ဆိုတာလေဟုတ်ရဲ့ခန္ဓာဆိုဘယ်သူလဲချက်ရမှာဦးကောင်းနဲ့ချက်ရမှာဦးကောင်းဆိုတာဘယ်သူလဲခရစ်တော်ဘုန်းစည်းစိမ်နဲ့ပြန်ကြွလာတဲ့ခရစ်တော်ဝိညာဉ်ခရစ်တော်နဲ့ချက်ရမှာအာမင်ကျွန်တော်အဲ့ဒါပဲဝေငှချင်တယ်အလောက်ပဲကျွန်မနည်းနည်းပြောချင်တယ်အဲ့ဒါကြောင့်ပေကျူကအခုချိန်မိပါဒီကြောက်ပေါ်မှာငါအသေးကိုငါတီဆောက်မယ်အဲ့ခေတ်ကပေကျူအတွက်ကတော့စိတ်ချမှုရှိသွားပြီကဲမိကုန်းချုပ်ပြီနော်ကျမ်းစာတစ်ချက်မှာရေးထားတယ်။ညစ်ကောအခန်းကြီး3အငယ်ညစ်ကောအခန်းကြီး3ကျမစိတ်တွေအဲ့ရမျိုးတော့လွတ်ကျရတော့မယ်ကျမတို့လွတ်ကျရမှာတော့ညစ်ကော59နဲ့ပြီးနေရကြပြီနော်ဆိုတော့ညစ်ကော39လွတ်ကျရမှာညစ်ကော39ကပြောတခင်ပြောင်းဆိုတော့ကျမအင်္ဂလိပ်လိုပို့ကြတယ်အဲ့ညမှာတော့အင်္ဂလိပ်လိုပို့ကြတယ်သူက now လို့ရေးထားတယ် Second Corinthians 3:17 ပေါ့နော် Now the Lord is Spirit အဲ့လိုရထားတာဗမာလူကြောင့်တော့တခင်ပြောင်းဆိုတော့ဝိညာဉ်တော်တရားကိုဆိုလိုတည်း Wherever the spirit is there is liberty ဝိညာဉ်တော်ရှိတဲ့နေရာမှာလွတ်ချင်းချမ်းသာရှိတယ်ဒီလိုအခုယေရှုဘယ်သူလဲလို့နေရင်ယေရှုအခုဘာဖြစ်သွားပြီလဲ Now he is spirit ဝိညာဉ်ဖြစ်သွားပြီအဲ့ဒီဝိညာဉ်ရှိတဲ့နေရာလွတ်ချင်းရှိတယ်ဝိညာဉ်ရှိရမယ့်နေရာဘယ်နေရာလဲကိုယ်ဝိညာဉ်ထဲမှာကိုယ်အထင်းမှာမလွတ်မြောက်တာကိုယ်ပဲသိရဲ့အခုထိစိတ်တုံလုံးအခုထိစိတ်နာလုံးအခုထိအထီးမခံအခုထိလောဘကြီးအခုထိတက်မက်တုံအခုထိပြင်းရည်တုံမလွတ်မြောက်နိုင်ကြည်လို့မရတော့အခုထိကောင်းမကောင်းမနည်းရကျွန်တော်တို့အပင်နှပင်တင်နေအကောင်းမကောင်းသိကြရင်အပြင်းတင်အဲ့ဒီကောင်းမကောင်းနေပဲအသက်ရှင်အကောင်းမကောင်းနေပဲကြည်နေရတဲ့အုံနောက်စားနေပြီအသက်ပင်ရဲ့အသီးကိုစားဖို့အချိန်မရှိဘူး
We say, Atena Mulumyao, Aku Jansa Babule, now the Lord is Spirit. How are you, Mari? Yeshua Aku Jama, Spirit of Mari. Spirit she in it, Lumyao. Now to say, Digo, Digo Chalsakon. Digo Chalsakon Jara Babule, say. Jesus, you did Jamai, now so much of your Jamai in the bank, and no Jabroma, you drama, Saint Jim, and you be Romali. That Saint Jenji and Yaida. He who join with him will be one with him. Revelation of Jesus, no? Era Yabiroma, to Yeshu ne join me, to Yeshu now like me. So, you know, that dama, Satan let her lepse me, Satchava, Yeshu now like me. Yeah, and now ma, Pia the king, blessing, a di di lai lava lame. Allo, Pia the king, come to be busy.